ဒီနေ့တော့ queen su ဆိုတဲ့ quiz ပေါ့နော်အဲ့တော့ကြာတော့ဘယ်လိုပြောရမလဲသူတွေကိုပဟိတီလေးမေးမယ်ကဲအဲ့ဒါဆိုရင်ပဟိတီလေးကိုဖြည့်ကြည့်အောင်လို့ဒီမှာကြည့်မယ်စင်တူနှလုံးရှိရယ်ကြည့်လိုက်တာနဲ့သိလားအနောက်ကဒါဒီ rice ဆိုတဲ့ဟာမိ rice မိ rice မှာဘယ်အားမိလဲရှီလာနောက်လားစဉ်းစားကြည့်နံပါတ်1ဝါခိုင်ငယ်ရွယ်တာစင်နေနော်အဲ့တော့ကြာဒီအောက်ပိုင်းလေးနည်းနည်းကွာတယ်ကဲအဲ့ဒါဆိုရင်ဘယ်ဟာဝါခိုင်အစစ်လဲရွေးကြည့်နံပါတ်3ဘန်ကျော်ဆိုတဲ့စာလေးလာတာဘယ်ဘန်လဲရှိမယ်နံပါတ်၄တိုရီပဲငတ်တယ်အဲ့တော့အောက်ကမီးဆက်လေးပါတာငတ်လားအောက်ကတောင်ပါတာငတ်လားပြီးရင်နံပါတ်၅စားရတယ်ပကံပြားတယ်ဒါလားအပေါ်ကအဆက်လေးပါတဲ့ဟာလားပြီးရင်နံပါတ်၆တဆခဲတဲ့တယ်ကုညီတယ်ဆိုတဲ့ဟာအရှိရနရွက်နဲ့ဟာလားအရှိရမျက်လုံးနဲ့ဟာလားကဲအဲ့ဆိုရင်ဒီ၆လုံးကိုဖြည့်ကြည့်ပြီးရင်ဒီဘက်မှာသွားမယ်အဲ့တော့ကြာတော့ဒီအောက်မှာကြာတော့အဲ့တော့ quiz မေးပြီးသွားတော့မသိမှာဆိုလို့သူကထပ်ပြီးတော့လေ့လာဖို့နောက်၈လုံးပေးတယ်အဲ့တော့မိရဲ့မဆရဲ့မိရဲ့မဆရဲ့စာမေးပေါ်မှာခဏခဏပါတယ်အရင်မှလို့ဝါခိုင်ငယ်ရွယ်တာဘန်းဆိုတဲ့ညငှက်ဆိုတဲ့တိုရီအော် sorry တိုမဟုတ်ပါဘာလဲတောင်ဆိုတဲ့ရှီမပြီးသွားရင်ကြတော့ပကံပြားဆိုတဲ့စာရာပြီးသွားရင်ကြတော့သွေးဆိုတဲ့ချီပြီးရင်ကုညီတယ်ဆိုတဲ့တတ်စကဲတဲ့ကဲအားဆိုရင်ဒိုရီတီဟိုအားကိုတတ်ကြည့်မယ်နော်တလုံးချင်းစီကိုတတ်ကြည့်မယ်ဒီရှစ်လုံးကဲအားဆိုဆက်ကြည့်ရအောင်အဲ့တော့ဒီမှာဒီပထမဆုံးတလုံးဖြစ်တဲ့မိကဲအားဆိုမိရဲ့မိဆိုတာကကြတော့ဗာလဲဆိုရင်ကြတော့မိဆိုတာမပြည့်သေးဘူးအဲ့တော့ကြတော့မဖြစ်သေးတဲ့အရာကကြတော့ဒီအကိုင်းတူတူလေးနဲ့ဟာလို့မှတ်လိုက်တယ်အဲ့တော့ကြတော့မိဆိုတာမဖြစ်သေးတဲ့ဟာအပေါ်ကအကိုင်းတူတူလေးနော်အဲ့တော့ကြတော့အကိုင်းတူတူလေးနဲ့တစ်ပင်ဆိုရင်ကြတော့မပြည့်သေးဘူးပေါ့နော်မပြည့်ဝသေးတဲ့မိအဲ့တော့သူဒီမိသေးဆိုရင်ကြတော့အနောက်ကသေးရသတ်မှတ်တာမိသေးမသတ်မှတ်ရသေးဘူးအနောက်ကရိုင်းဆိုတာလာတာမိရိုင်းဆိုတော့မလာသေးတော့အနာကက်အနောက်ကမိဆိုတာကကြတော့ဆက်ဆွန်မိဆိုတဲ့ရှင်းပြတာပေါ့နော်ဒါရှင်းလင်းသွားတဲ့ဟာမိမိဆိုတော့ကြတော့မရှင်းလင်းဘူးမသေးချဘူးလို့ပြောတာပြီးတော့အနောက်ကမန်းဆိုတာပြေဝါတာမိနဲ့လည်းတွေ့ရောမိမန်းဆိုတော့မပြေသေးဘူးဥမာနီကျူးဆိုင်မိမန်းဆိုရင်အသက်20မပြေသေးဘူးအဲ့လိုပြောတယ်အနောက်ကဒါတီရှိတူဆိုတဲ့တိတာအွန်ရောမိရတော့ချီပေါ့နော်အဲ့တော့တိတာကိုအရှိရာမိနဲ့တွေ့လိုက်တော့မိချီဆိုရင်ကြတော့မတိသေးဘူးအဲ့တော့ဟိုတည်င်းတစ်ခုခုမတိသေးဘူးလားမိချီ the scar လို့ပြောလို့ရှိရင်နော်မိချီကဲအဲ့ဆိုရင်ကြတော့ဆွဲချက်ကိုတွားရအောင်အကိုင်းတူတူလေးနဲ့တစ်ပင်ဆွဲချက်ဒီ၅ချက်ပဲရှိမယ်အကိုင်းတူတူလေးရင်ဆွဲလိုက်တယ်သူ့ရဲ့အောက်မှာတစ်ပင်ဆွဲတော့တစ်ပင်ဒီပုံမှန်တိုင်းတစ်ချက်နှစ်ချက်3ချက်4ချက်တစ်ပင်က4ချက်ရဲ့အကိုင်းလေးရဲ့ဆို5ချက်ပေါ့နော်1 2 3 4 5 okay ကြာဆိုရင်ကြာတော့ဒါဒီမိပြီးသွားပြီမိနဲ့အရင်စင်တာ muscle ဆိုတာဘာမှပါလဲဆိုရင်သူတွေ shoe muscle တို့ဘာလို့လေစနေတနင်္ဂနွေတို့ဘာလို့ပြောတဲ့ခါကြာရင်သုံးတယ်သူကတော့အကိုင်းရှိနေအဲ့တော့ကြတော့မဆွတ်ဆိုတာအဆုံးဆိုကလေးကတစ်ပင်တစ်ပင်ရဲ့အဆုံးပေါ့နော်အဲ့တော့ကြတော့အဆုံးလို့မှတ်လိုက်စေအရှိကြီးလို့မှတ်ထားလိုက်အကိုင်းရှိကြီးပြီးသွားရင်အကိုင်းပြီးရင်တစ်ပင်လေးဆက်ဆွဲမယ်နော်အဲ့တော့တစ်ပင်လေးဆက်ဆွဲတယ်ဒါကြတော့မဆွတ်သူ့ရဲ့အတန်အတွက်ကစုအဲလို့လည်းအတန်ရှိရယ်ဘာမှပါလဲဆိုရင်သူတွေမိသားစုတတူမှာအငယ်ဆုံးကလေးစဉ်စုအဲခိုလို့ခေါ်တယ်နော်အဲ့မှာသူကဆွဲဇာနေနေရမှာတော့မဆွတ်တင်နေတော့မယ်ကဲမဆွတ်တင်တန်းစီနေရပဲရှူးမဆွတ်စနေတနင်္ဂနွေမြန်မာလိုတိုင်းရိုက်ပြန်ရင်တော့ရှူးဆိုတာအပတ်ကွာမဆွတ်ဆိုတာအဆုံးတပတ်ရဲ့အဆုံးမှာစနေတနင်္ဂနွေရှိရလေနော်ပြီးတော့ကြတော့ကဲဆွမဆွတ်ဆိုရင်ကြတော့လရဲ့အဆုံးဆိုတော့လကုံနမ်းမဆွတ်ဆိုရင်နှစ်ကုံခဲဆွမဆွတ်ဆိုတာကြတော့အဆုံးတက်မှာပေါ့နော်ဆက်တက်အကြောင်းအရာတစ်ခုပြောတယ်အဆုံးတက်မှာတော့ဘာဖြစ်သွားလဲခက်ခွခုလိုလိုမျိုးခက်စမဆအဆုံးတက်မှာနော်နောက်ဆုံးမှာကဲအစင်ဆက်ချက်ကခုနကအတိုင်းပဲ၅ချက်တတိထားဖို့ကတော့မဆွသည်အပေါ်ကအကိုင်းရှိမယ်အဆုံးဆိုတော့ကဲအစ1 2 3ပြီးရင်4 5 okay ကဲတော့တူတူလိုက်ဆွဲပြီးပြီဆိုတော့နောက်တစ်ခုဆက်သွားရအောင်နောက်တစ်ခုကကြတော့ငယ်ရွယ်တယ်ဆိုတော့ဝါခိုင်ငယ်ရွယ်တာကကြတော့သူဒီမျက်ပင်အောက်ကညာဘက်နော်အဲ့တော့ကြာတော့မြက်ပင်ရဲ့ညာဘက်ရဲ့အဲ့တော့မြက်ပင်ကိုညာဘက်လက်နဲ့နှုတ်တဲ့ရွယ်ငယ်ရွယ်တဲ့ရွယ်ပေါ့နော်အဲ့တော့ကြာတော့မြက်ပင်လေးဆွဲလိုက်တယ်အောက်ကကြာတော့ညာဘက်လက်ဆိုတဲ့ညာဘက်ဆိုတဲ့မိကီကိုဆွဲလိုက်တယ်ကဲအဲ့ဒါဆိုရင်ကြာတော့ညာဘက်ငယ်ရွယ်တယ်ဆိုတဲ့ဟာဝါခိုက်အဲ့တော့မြက်ပင်လေးလိုက်နှုတ်တာငယ်တဲ့ရွယ်မှာပဲလောက်တာလေကြည့်ရင်လောက်တဲ့ရမဟုတ်တော့ငယ်ရွယ်တယ်ဆိုတဲ့ဟာဝါခိုက်ကဲအဲ့ဒါဆိုရင်ဝါခိုက်ကြီးနဲ့မှားတက်တာဘာလဲဆိုရင်ကြာတော့ခုနကတော့လည်းပါတယ်တွေ့လားမြက်ပင်ရဲ့အောက်ကငယ်ရွယ်တာမဟုတ်ဘဲနဲ့ဒီဟာဖူရူကြီးဆိုတဲ့ဟောင်းလားအဲ့တော့ကြာတော့မြက်ပင်ဟောင်းတွေကိုမဆားရတာသူ့ဘဝခက်ခဲတယ်ဆိုရဲခူရူရှိအဲ့နှစ်ခုကအယမ်းမတက်တာဒါကအခုတင်တဲ့ဝါခိုင်ဒါကကြာတော့ခူရူရှိခက်ခဲတာနော်ကဲအဲ့ဒါဆိုရင်အခုဝါခိုင်ကိုစပြောကြရအောင်ဝါခိုင်သူကကြာတော့ဝါခမုံလို့ဆိုရင်လူငယ်ဝါခတဲဆိုရင်လည်းလူငယ်ကဲအဲ့တော့ဒီခန်းကြီးရဲ့ဆွဲချက်ကိုတွားကြည့်ရအောင်ဆွဲချက်ကိုတွားကြည့်ရောကြာတော့သူဒီ၈ချက်ရှိမယ်မြက်ပင်ကိုအရင်ဆွဲရအောင်တစ်ချက်၂ချက်၃ချက်ပြီးတော့ရင်ငယ်ရွယ်တာအော် sorry ညာဘက်ကိုဆွဲမယ်၄5 6 9 8
Okay, Kara so yin da di wa kai so de nge ywe da myet pyon nya ba lan ne nout de ywe. Kara so yin naw de khu wa ja ro nya bat so de ban wo twa ja ya a. A ro nya bat so de ban ja ro ni ma shi do da no. Sa se a yin saung ma tin mu ma tin ne ni ye di auk ka da li ya ja ro man so da le ma tin yin sha ji. Man jo ro ba lo tu wa pyaok kwe twa da ma tong ne. A ro ja ro phe sha lai da ro ba lo ma tong ne. A ro ni wo phe sha lai do nya yauk twa da po ni ma shi do le nya yauk twa yi so de ban.အဲ့တော့ခွန်ဘန်တိညဘန်ကောဟန်ညစာမိုင်းဘန်ညတိုင်းစကုဘန်မနေညနော်ဘန်သူကညဆိုတဲ့အဓိပ္ပာယ်အဲ့တော့သူနဲ့ခုနကမှောင်းအောင်လို့တွဲပေးထားတဲ့ဟာကြတော့သူဒီဘန်ချောဆိုတဲ့စာလိလာတာအဲ့ဒီဘန်ချောဆိုတဲ့စာလိလာတာကြတော့ဒီနောက်ဒါလေးတူလာသီးလားသူကအရှိရနေပြီးတော့ဖယ်ရှားတယ်ပြီးတော့အင်ကြတော့အနောက်ကနေပြီးတော့ခြိခါရအားလေးနဲ့ပါတယ်အဲ့တော့ကြတော့ဖယ်ရှားလိုက်တဲ့အားကြတော့စာလိလာတဲ့အခါကျရင်မနော်စာလိလာရင်အားတွေရော့သွားလေအဲ့တော့ဒီခန်းကြည့်အဲ့တော့ဒီနှစ်ခုကိုသူကမှောင်းအောင်လို့ပေးထားတယ်နေဖယ်လိုက်တာဆိုရင်ညရောက်သွားတယ်ဆိုတော့ဘန်ညရဲ့ဘန်ဆိုတာမမိနဲ့နော်ကဲအဲ့တော့ညရဲ့ဘန်ကိုဆွဲဖို့အတွက်ဆွဲချက်တီအလုံးပေါင်း12ချက်ရှိတယ်ဆွဲမယ်1 2 3 4ပြီးရင်5 6 9 10 9 10 11 12ကဲအဲ့ဒါတူလိုက်ဆွဲကြည့်ရ12ချက်ရှိရယ်နော်ဘန်းဆိုရဲဟာနောက်တစ်ခုနောက်တစ်ခုကကြတော့ရှိမဆိုရဲကျွန်းနဲ့ခုနကကျွန်းနဲ့မအောင်လို့ငှက်ကိုပေးထားရဲတွေ့လားအဲ့တော့ကြတော့ကျွန်းဆိုတာကကြတော့တောင်းနေရှိရလေအဲ့ဒါကြောင့်မို့လို့အောက်ကတောင်းပါရဲဟာလို့မှတ်လိုက်တယ်ငှက်နဲ့အလွယ်လေးခွဲလို့ရရယ်နော်ကဲအဲ့ဒါဆိုရင်ကျွန်းဆိုရဲဟာကကြတော့ရှိမတယ်ပြီးသွားရင်သူ့ရဲ့အုံရောမိကတော့တိုးလို့အတန်ထွက်တယ်ရှိမဆိုတဲ့အတန်အရောဒီကျိုးမအုံများပြီးတော့ကျန်တဲ့မြို့နာမည်တွေမှာတုံးတယ်ဥပမာဆိုရင်ဖူကူရှိမာမြို့ကာကိုရှိမာကာကိုရှိမာမြို့နော်ဂျပန်မှာရှိတဲ့မြို့တွေနာမည်သူရဲ့ဝင်ရောမီယာတိုးဆိုတော့ကြတော့ဥပမာဆိုရင်ရှေးရဟန်းဆိုတဲ့တဝက်နဲ့တွန်းလိုက်တယ်ဆိုရင်ကြတော့ကျွန်းတဝက်ဆိုတာကကြတော့ကျွန်းဆိုရယ်ပေါ့နော်အဲ့လိုဟာအမျိုးရယ်ပြီးသွားရင်တိုးရဲ့အနောက်ကမင်းဆိုတာကကြတော့ပြည်သူပြည်သားလေတိုးမင်းဆိုတော့ကြတော့ကျွန်းသူကျွန်းသားပေါ့နော်အဲ့လိုနေရာမှာတုံးတယ်ကဲအာဆိုရင်ဒီခန်းကြီးလေးကစမတ်ဖုန်းမနီကတော့ပြောထားရဲ့အဖြူရောင်လေးတစ်ခုရယ်ပြီးသွားရင်ကြတော့အဲ့တော့သူကဘယ်လိုပြောရမလဲအောက်မှာတောင်ရှိရယ်ပေါ့နော်တောင်ပေါ်မှာကျတော့အဖြူရောင်လေးတစ်ခုကိုထုတ်ပိုးထားတယ်လို့လေအဲ့ဒါလေးရကြကြတော့ကျွန်းပုံစံလေးကဲအဲ့ဒါဆိုရင်ကျတော့အဖြူရောင်လေးကိုအရင်ဆွဲလိုက်တယ်အဖြူရောင်ကဲအဖြူရောင်လေးကိုပိတ်လိုက်ပြီးရှည်ရှည်လေးတော့ဆွဲပြီးသွားရင်ကျတော့တစ်ခုရှိမယ်ပြီးသွားရင်ထုတ်ပိုးထားတယ်ဘာကိုထုတ်ပိုးထားတာလဲဆိုရင်ကျတော့တောင်ကိုထုတ်ပိုးထားတယ်အဲ့တော့ကျတော့တောင်ဆိုတဲ့ဟာကိုဆွဲမယ်နော်ကဲအဲ့ဒါဆိုရင် sorry ခဏလေးနော်ဒီမှာဆက်စစ်မားနေဘာမားနေလဲဆိုတော့ဒီအောက်မှာမကြည့်ပဲနဲ့ဆက်စစ်ဟိုအရခန့်ကြည့်ထည့်ထားရကြအဲ့တော့ဒီမှာဒီဆက်စစ်တရားပြန်ပြင်လိုက်ပြီပေါ့နော်ဒီမှာရှီမဆိုတဲ့ဂျွန်ကိုဟိုအထည့်ထားလို့ဗာလေကူနာငှက်ကြည့်ထည့်ထားလို့ကဲအဲ့ဒါဆိုရင်ကြတော့ဂျွန်ရဲ့ခန့်ကြည့်ကိုတူတူဆွဲကြည့်အောင်ကဲအဲ့တော့ဂျွန်ရဲ့ခန့်ကြည့်ရကြတော့ဆွဲချက်ကဒီမှာဒီ10ချက်ရှိမယ်အရင်ဆုံးအဖြူရောင်ရင်ဆွဲမယ်1ပြီးသွားရင်ဒီဘက်ကဟာကိုရင်ဆွဲမယ်ပြီးသွားရင်ဒါလေးကိုဆွဲမယ်နော်ပြီးသွားရင်2အမ် sorry ပြန်ဆွဲပြရမယ်အဲ့တော့ကြတော့ sorry ဒီဟာမှာ okay ကဲဆိုရင်ပြန်ဆွဲကြည့်ကြရအောင်ပြန်ဆွဲကြည့်ကြရအောင်ဆိုတော့1ပြီးသွားရင်ဒီဘက်ကဟာလေးဆွဲမယ်2ပြီးသွားရင်ကြတော့ဒီအဖြူရောင်လေးအတွက်ဆက်ဆွဲမယ်3အာဘယ်လိုလုပ်ရမလဲဆွဲရတာခဏလေးနော်โอเคဒီတစ်ခါတော့လောက်အောင်ဆွဲမယ်အဲ့တော့1ပြီးသွားရင်2ပြီးသွားရင်3 4 5အဲ့မှာဖြူအောင်ပြီးသွားပြီပြီးသွားရင်နောက်တစ်ခု6ပြီးသွားရင်အောက်ကဘောင်လေးဆွဲမယ်ခွန်အထဲမှာတောင်ထည့်မယ်ဒါမှမတောင်ထည့်အလေရဟာကိုရင်ဆွဲရတယ်8ပြီးသွားရင်6ဒီဘက်ကပြန်ပိတ်10เนาะ10ချက်အဲ့တော့ကြတော့ဒါဒီကျွန်းဆိုတဲ့ဟာအဖြူရောင်တစ်ခုရှိအပေါ်လေးမှာရှိနေပြီးတော့အဖြူရောင်တစ်ခုကိုထုတ်ပိုးထားတဲ့ကျွန်းလေးပုံစံเนาะအဲ့ဒါဆိုရင်အဘဘအဖြူရောင်တစ်ခုထုတ်ပိုးထားတဲ့တောင်လေးရကြတော့ဒါကျွန်းဆိုတဲ့ဟာရှိမှာเนาะကဲအဲ့ဆိုရင်ကျွန်းပြီးသွားရင်နောက်တစ်ခုငါတို့ကပကံများပကံများဒီမှာဆက်စစ်မှတ်နေပြောထားသူကဘသူဘူးနဲ့မှပေါင်ထားတာမဟုတ်ဒီတိုင်းမဲ့တချို့ခန်းကြီးတွေကပုံကြည့်ပြီးမှတ်ရတယ်လေနော်အဲ့တော့ပုံကြည့်ပြီးမှတ်ရတယ်ဆိုတော့ဒါဒီတိုင်းမဲ့မှတ်ထားတယ်ဆက်စစ်ကတော့စင်ပေါ်မှာပကံများတစ်ချက်နှစ်ချက်3ချက်ပကံများ3ချက်ကိုစီထားတဲ့ပုံစံလိုပဲမှတ်ထားရယ်နော်အဲ့ဒါဆိုရင်ပကံများဆိုရယ်စာရအဲ့တော့စာရအာရာကြီးဆိုရင်ပကံစီးတယ်ပြီးရင်အရှိရထားဒီကပြာဆိုတဲ့ခန်းကြီးနော်အဲ့တော့ကြတော့ high sara ကနေစာရဖြစ်သွားရယ်နော် high sara ဆိုရင်ပြာကွက်ဆွဲနီးရကြတော့သူဒီ5ချက်ရှိတယ်အဲ့တော့ပကံဘယ်လိုဆွဲမလဲအဲ့တော့ပကံဆွဲတဲ့အခါကျရင်ခုနအတိုင်းစစီမယ်တစ်ချက်ဒီဘက်ကဘောင်းလေးဆွဲမယ်
နှစ်ချက်အလဲမှာပကန်နေစစီပြီး3 4အောက်ကစင်လေးကိုပေးလိုက်5နော်ကဲအဲ့ဒါဆိုရင်ဒါပကန်များဆိုတဲ့စတာနောက်တစ်ခုပကန်များပြီးသွားရင်တွေးတွေးဆိုတာကကြတော့ပကန်များပေါ်မှာအဆက်လေးထင်သွားတာနော်အဲ့တော့ကြတော့အဆက်လေးထည့်မယ်ပြီးရင်ပကန်များထည့်လိုက်ရင်တွေးဖြစ်သွားမယ်ချီအဲ့တော့သူ့ရဲ့ဥယောမီယာကြတော့ခေဆုလို့တန်ထွက်တယ်ခေဆုအခိကတာဆိုရင်ကြတော့ဒါသွေးအုပ်စုခေဆုအဆုဆိုရင်သွေးပောင်ခြင်းအရှိရအဒါအဆုဆိုတာဖီအာနော်သွေးဖီအာဆိုတော့သွေးပောင်ခြင်းပေါ့ပြီးရင်ဒီနောက်ကခန်ဆိုတာကြတော့ပိုက်သွေးရဲ့ပိုက်ဆိုတော့သွေးကြောကိုပြောတာခက်ခန်ဆိုရင်သွေးကြောနောက်တစ်ခုဒါထွက်တာလीထွက်တဲ့သွေးဆိုတော့သွေးထွက်တာပေါ့အဲ့တော့ရှုခက်ဆုဆိုရင်ကြတော့သွေးထွက်တယ်ကဲသူ့ရဲ့ဆွဲနီးယာခုနကသွေးရ5ချက်ဆိုsorry ပကန်း5ချက်ဆိုတော့တစ်ချက်ပို့သွားတော့6ချက်ဖြစ်သွားမှာပေါ့အဆက်လေးတစ်ဆက်ဆွဲမယ်ပြီးရင်ပကန်းဆက်ဆွဲလိုက်တော့2 3 4 5 6နော်ကဲအဲ့ဒါဆိုရင်သွေးပြီးသွားရင်ချီခက်ဆော့နောက်တစ်ခုသူများကိုကူညီတဲ့တဆခဲတို့သူများကိုကူညီတဲ့အခါဘာနဲ့ကူညီရလဲမျက်လုံးနဲ့အားနဲ့တုံးပြီးတော့ကူညီရတဲ့တဆခဲတို့တဆခဲအကူညီသူ့ရဲ့အွန်ယောမီယာဂျောကျူဂျောဆိုရင်ကဲစေတယ်အန်ဂျောဆိုရင်ထောက်ပံ့တယ်သူအနောက်ကဟာကိုလိုက်သွားတာအရှိရာကျူဆိုတာကဲစေတာလေကျူကျူရှာဟာဆိုတော့ကဲစေတာဒီအန်ဆိုတာကဂျာတော့သူကသူများတကောင်စီအန်စုတူတို့ဘာလို့ထောက်ပံ့နေဆိုတဲ့ဟာအဲ့ဒါကြောင့်ထောက်ပံ့ခြင်းဖြစ်သွားပြန်အောင်ပြီးသွားရင်ဂျောဆိုတာကူညီတဲ့အနောက်ကဂန်းဆိုတာစကလုံးပေါ့နော်ကူညီတဲ့စကလုံးဆိုတော့အကြံဉာဏ်ဆိုတဲ့ဟာဂျောဂန်းကဲအဲ့ဆိုရင်မျက်လုံးရဲ့အားရဲ့ဆွဲမယ်နော်တတိထားဖို့ကဂျာတော့သူကမျက်လုံးကတော့အောက်ပိုင်းကဆောင်းဆောင်းလေးအဲ့တော့အလုံးမ9ချက်ရှိတယ်ဆာဆွဲကြည့်ရအောင်မျက်လုံးဆာဆွဲပြီးတူတူဆွဲမယ်1နဲ့ trace step ပြီး3 4ပြီးတော့မျက်လုံးကရှည်ရှည်လေးပိတ်ရမှာစစစ်ဒီနေရာများသွားတယ်အဲ့ဒါလေးတစ်ချက်ပြန်ဖြတ်လိုက်မယ်အဲ့တော့ကြတော့ဒါသည်3ချက်ရှိသွားပြီเนาะပြန်ဆွဲလိုက်မယ်ပြန်ဆွဲလိုက်မယ်ကဲအဲ့ဆိုရင်ကဲတော့ဆွဲမယ်ဆိုတော့ကြတော့1ပြီးတော့ရင်ဒီဘက်ကိုဆွဲတယ်2 3 4ပြန်မျိုးလုံးအောက်ပိတ်တာဆောင်းဆောင်းလေးပိတ်မယ်5ပြန်ဒီဘက်ကအားထည့်မယ်6ပြီးသွားရင်အထည်တဲ့အတန်လေးခေါ်နော်မျိုးလုံးနဲ့အားနဲ့ဒါတကူညီတယ်ဆိုတဲ့ဟာဒါစခဲတို့ကဲအားဆိုရင်ဒီနေ့ရတော့ဒီခန်းထီပေါ့နော်အဲ့တော့ကြတော့ quiz ကအလောက်ရှိမယ်အဲ့တော့ဆန်စီတို့ဖတ်စာအုပ်က quiz ကိုတော့ပြန်ဖြည့်ကြည့်ရအောင်ကဲအဲ့တော့ဒီတစ်ခါဖြည့်နိုင်သွားပြီလားကြည့်မယ်အဲ့တော့ဆန်စီနဲ့ခုနဖြည့်ထားတာနဲ့ဖြည့်တစ်ခါတည်းတိုင်မယ်အဲ့တော့မိဓာကြီးမိဆိုတာကဂျာတော့မိဓာကြီးဆိုတာအနာကက်လေမလာသေးတဲ့ဟာမပြည့်သေးတဲ့ဟာမပြည့်တဲ့ဟာဆိုရင်အပေါ်ကအကိုင်းရတူတယ်မလားအဲ့ဒါကြောင့်မို့လို့အကိုင်းတူတဲ့ဟာကိုယူလိုက်မယ်အဖြေမှန်းဒါပြီးရင်နောက်တစ်ခုနောက်တစ်ခုကဂျာတော့ဒီမာတိခဏလေးနော်အယောင်လေးတစ်ချက်ယူလိုက်မယ်မြင်သာသွားကဲအဲ့ဒါဆိုရင်နောက်တစ်ခုကခုနငွေရဲတာငွေရဲတယ်ဆိုတာမြက်ပြောညာဘက်လက်နဲ့နှုတ်တဲ့အွယ်ကဲအဲ့ဒါဆိုညာဘက်လက်နဲ့ဆိုတာဒီပုံကမှန်တာเนาะဒီရှေ့ရဟာခုနပြောတယ်เนาะခက်ခဲတာခုတုရှိမှားတယ်ဒါနောက်တစ်ခုကကြတော့စာလေးလာတာစာလေးလာတာကြတော့အားဒီအောင်ပျောက်သွားတဲ့ဒီเนาะအားပျောက်သွားတဲ့ဆိုတာဒါဒါရညာဆိုတဲ့ဟာเนาะခုနလေးနဲ့သင်ခဲ့တဲ့နေပျောက်သွားရင်ညာဆိုတဲ့ဟာပြီးရင်နောက်တစ်ခုတိုတိဆိုတဲ့ငှက်ကဘယ်လိုမျိုးလဲငှက်ဆိုတာကြတော့အောက်ကအမိဆက်လေးတွေပါတဲ့ဟာငှက်အောက်ကတောင်ပါရင်ကျွန်းနောက်တစ်ခုပကံစာရဆိုတဲ့ပကံကဒါအပေါ်ကအဆက်ပိုင်းသွေးဖြစ်သွားမယ်နော်ဒါမဟုတ်ဘူးနောက်တစ်ခုကကြတော့တဆုခဲတဲ့ကုညီတယ်ဆိုတာမျက်လုံးရောအာရောတုံးပြီးကုညီရတာဒါကကြတော့တို့တို့ဆိုတဲ့ဟာဖြစ်သွားမယ်နော်ရယူတယ်ဆိုတဲ့ဟာနရဲနဲ့တဖန်ရယူရလीနော်အရင်စာအုပ်မှာပါတယ်အဲ့ဒါကြောင့်မဟုတ်ဘူးကြားဆိုရင်ဒါကိုကြည့်မယ်အဲ့တော့မိကိုတီးသွားပြီဆိုတော့မိသေးကြီးဆိုရင်မတတ်မတ်ရသေးဘူးခုနကပြောခဲ့ပြီးသားမိဓာဤအနာကံမိမန်းမပြေသေးအပေါ်ကအကိုင်းလဲရှည်သွားရောမဆွဖြစ်သွားတယ်အမှန်တကယ်စုရဲဆိုတဲ့အတန်လဲတုံးတယ်နော်ဒီမှာမထည့်ပေးထားလို့ဆက်စိခုနကဆက်စိနှုတ်မှာထည့်ပေးရတယ်အဲ့ဒါဆိုရင်မဆွကဘယ်လိုရေးထားလဲဆိုရင်ရှူမဆွစနေတနင်းငွေဂက်စမဆွလာကောနမ်မဆွနှစ်ကောဝါခိုင်းငယ်ရွယ်တယ်ဆိုတာမြက်ပြုံညာဘက်လက်နဲ့နှုတ်တယ်ရွယ်ပြီးရင်ကြတော့နေခွဲပြောက်သွားတာညာဆိုတဲ့ဘန်ခွန်ပန်းဒီညာဘန်ကော်ဟန်ညာစာမိုင်းဘန်းညာတိုင်းနောက်တစ်ခုကကြတော့အဖြူရောင်တစ်ခုနဲ့ဖုံးထားတဲ့တောင်လေးကကျွန်းဆိုတဲ့ဟာရှီမာသူ့ရဲ့အွန်ယောမီယာတိုးအဲ့တော့ဘာတိုးဆိုရင်ဘာကျွန်းပေါ့နော်ဥမာဆိုရင်ကြတော့ဂျဲဂျူတိုးဆိုရင်ဂျဲဂျူကျွန်းပေါ့အဲ့လိုမျိုးပေါ့နောက်တစ်ခုရှီမာဆိုရင်ကြတော့ကျွန်းပြီးရင်ပကံလေး၃ချက်စီထားတာစာရဆိုတဲ့ပကံဟိုင်စာရဆိုရင်ပြာကွက်အပေါ်ကအဆက်လေးနဲ့ဆိုရင်သွေးဆိုတဲ့ချီဝန်ယောမီယာခဲဆိုရှုခဲဆိုသွေးထွက်တဲ့ချီသွေးပြီးညလုံးရဲ့အားရဲ့ဆိုရင်ကြတော့ကုညီတယ်ဆိုတဲ့ဟာတဆခဲတူသူ့ရဲ့ဝန်ယောမီယာဂျောကျူဂျောဆိုရင်ကဲစေတယ်တဆခဲတူကုညီတယ်ကဲဆိုရင်
တားလဲရမယ်နော်အဲ့တော့ဒီနေ့ရဲ့ဟာကိုပြင်ချက်ထားပြီးတော့နောက်ဗီဒီယိုကြရင်ဒေတုဆက်တင်ကြမယ်နော်